မင်္ဂလာပါရှင်ကျမရော်ဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်ကချင်ပြည်နယ်ဖားကန့်မြို့နယ်လုံခင်းကျေးရွာရက်ကွက်နှစ်မှာရှိတဲ့မိုးရံနာရွှေဆိုင်ကိုအော်တိုဘာလ9ရက်နေ့မနေ့ကမွန်လွဲပိုင်းမှာတနက်ကင်သူတွေကဓားမြလာတိုက်ပြီးရွှေတပိတ်သားလောင်းနဲ့ကြောင်မြတ်တွေပါသွားတယ်လို့ဆိုင်နဲ့နေဆက်သူတွေကပြောပါတယ်မော်လဲ2နာရီကျော်ကဆိုင်ကယ်2စီးနဲ့အသက်25နှစ်ဝန်းကျင်လူငယ်4ယောက်ကတနက်ကိုစီကင်ဆောင်ပြီးဓားမြတိုက်သွားခဲ့တာလို့ဆိုင်တာဝန်ခံနဲ့နှီးဆက်သူလုံခင်းရက်ကွက်ကဒေသခံတစ်ယောက်ကပြောပါရယ်ပစ္စိုတနက်ကင်ဆောင်ထားတဲ့ဓားမြ4ယောက်ကဆိုင်ထဲဝင်လာပြီးဆိုင်အယောင်းဝင်တဲ့နေကိုတနည်းအားမှထိုင်ခိုင်းကတယောက်ကကောင်တာကမှန်နေကိုရိုက်ခွဲပြီးရွှေတွေကိုယူသွားခဲ့ကြောင်းအခင်းဖြစ်ချိန်15မိနစ်လောက်ကြာပြီးကောင်တာကရွှေတပိတ်သားလောင်းနဲ့ပဒိန်လုပ်ငန်းကအကြောင်းမြတ်တွေပါသွားတယ်လို့သိရပါရယ်ဓားမြတွေယူသွားတဲ့ရွှေတွေဟာကာလတန်ဖိုး 7,600 လောက်ရှိပြီးဓားမြတိုက်ပြီးတဲ့နောက်ဆိုင်ကယ်နှစ်စီးနဲ့လုံခင်းရွာလေလမ်းမကြီးအတိုင်းပြန်ထွက်သွားတယ်လို့ဒေသခံတွေကပြောပါရယ်။ဖားကန့်မြို့မှာ2022ခုနှစ်ဒီဇင်ဘာလ20ရက်နေ့ကလည်းစင်ကြယ်ရွှေဆိုင်ကိုအခုလိုမျိုးဆိုင်ကယ်နဲ့ဓားမြတိုက်ခိုက်ခဲ့ရပြီးရွှေတပိတ်သားလောက်ပါသွားတယ်လို့သိရပါရယ်ရှင်။ထိုင်းနိုင်ငံဘန်ကောက်မြို့ဆိုင်ယန်ပါရာဂွန်ဂုံတိုက်မှာပြီးခဲ့တဲ့အော်တိုဘာလ3ရက်နေ့ရပစ်ခတ်မှုကြောင့်တေဆုံးဒဏ်ရာရသူနဲ့ပတ်သက်ပြီးထိုင်းဝန်ကြီးချုပ်စေထာထဝီစင်ကသူ့ကိုယ်ပိုင်လူမှုကွန်ရက် Twitter မှာဝန်ထဲကြောင်းထုတ်ဖော်ရေးသားခဲ့ပါတယ်။ဝန်ကြီးချုပ်ကသူ့အနေနဲ့ထိုင်းနိုင်ငံဆိုင်ရာတရုတ်တန်မတ်ကြီးဟန်တူချင်နဲ့ဆက်သွယ်ပြီးဒီဖြစ်ပျက်မှုအတွက်ဝန်ထဲကြောင်းအထူးသဖြင့်ထိုင်းနိုင်ငံကိုအလဲပတ်လာရင်တေဆုံးဒဏ်ရာရခဲ့ရတဲ့တရုတ်နိုင်ငံသားတွေရဲ့မိသားစုဝင်တွေနဲ့ထပ်တူဝန်ထဲရကြောင်းတရုတ်တံမတ်ကြီးကလည်းထိုင်းနိုင်ငံအနေနဲ့လုံခြုံရေးကိုပုံမှုတိုးမြင့်ဖို့အကြံပြုကထိုင်းဆိုရအနေနဲ့နိုင်ငံခြားခရီးသွားဧည့်သည်တွေရဲ့လုံခြုံရေးကိုအတက်နိုင်ဆုံးတိုးမြင့်ဆောင်ရွက်သွားမယ်လို့ပြောခဲ့ကြောင်းသူ့ရဲ့ Twitter မှာရေးသားထားပါတယ်။ဝန်ကြီးချုပ်ရဲ့အခုလိုရေးသားချက်အပေါ်မှာထိုင်းလူမှုကွန်ရက်30သူတွေကတရုတ်တံအမတ်ကိုပဲဆက်သွယ်တာလားမြန်မာတံအမတ်လာအိုတံအမတ်တွေကိုရောမဆက်သွယ်ဘူးလားဆိုပြီးတော့ထောက်ပြပြောဆိုထားကြပါတယ်။ဒီပြစ်ခတ်မှုမှာတေဆုံးဒဏ်ရာရသူတွေဟာတရုတ်နိုင်ငံသားတွေမဟုတ်ပဲမြန်မာမျိုးသမီးလည်းတေဆုံးခဲ့ပြီးလာအိုမျိုးသမီးလည်းဒဏ်ရာရခဲ့ရဆိုတာဝန်ကြီးချုပ်သိပါရဲ့လားဆိုရဲမေးခွန်းတွေထုတ်နေကြရတဲ့ပြင်ဝန်ကြီးချုပ်အနေနဲ့တရုတ်နိုင်ငံသားကိုပဲဦးစားပေးတဲ့ဆိုရင်ထိုင်းလို့ရေးမနေပဲတရုတ်လို့သာရေးလိုက်ပါလို့စသဖြင့်ဝေဖန်နေကြပါတယ်။တချို့ကလည်းတေဆုံးဒဏ်ရာရတဲ့တရုတ်တွေဟာကမ္ဘာလက်ခီးသားတွေဖြစ်ပြီးမြန်မာနဲ့လာအိုအမျိုးသမီးကတော့ရွှေ့ပြောင်းအလုပ်သမားတွေဖြစ်လို့ခွဲခြားပြီးအရေးတရာမလုပ်တာလို့ဝေဖန်ကြပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဝန်ကြီးချုပ်ဘက်ကတော့တစုံတရာတုံ့ပြန်ပြောဆိုတာမတွေ့ရသေးပါဘူးရှင်။နေပြည်တော်ရှိမာရဝီဇီယာရုပ်ပွားတော်မြေကြီးတိဆောက်တုံးကဖျားလုံကြုံရေးအကြောင်းပြပြီးဖယ်ပေးလိုက်ရတဲ့တဲဖြူရွာကဒေသခံအများစုမြေနေရာအစားပြန်မရသေးပဲလမ်းဘေးမှာဖြစ်တယ်လို့နေထိုင်နေရပါတယ်။ဒီသတင်းကိုတော့ကိုမင်းညိုပေးပို့ထားပါရှင်။နေပြည်တော်ဒက္ခဏတီရီမြို့နယ်တဲဗုဒ္ဓဥယျာဉ်ဝိတက္ကတော်မှာစစ်ကောင်စီကတည်ထားတဲ့မာရဝီဇယရုပ်ဘွားတော်ကြီးတိဆောက်တော့ဖျားဝင်းလုံကြုံကြီးအကြောင်းပြပြီးအနီးမှာရှိတဲ့ရွှေသေးဖြူရွာခေါ်သေးဖြူရွာကိုပြီးခဲ့တဲ့မေလကစပြီးရွှေပြောင်းဖယ်ရှားပေးဖို့ကိုဖိအားပေးချိန်ချောက်ခဲ့ပါတယ်။ဂျွန်လကုံပိုင်းမှာတော့သေးဖြူကြီးပါကနေအိမ်တွေဟာခွင့်ပြုချက်မဲ့ကျူးကျော်တိဆောက်တယ်ဆိုပြီးဖယ်ရှားခံလိုက်ရတယ်လို့ဒေသခံတွေကပြောပါတယ်။သေးဖြူရွာကအိမ်ကြီး300ကျော်ရှိပြီးအဲ့ဒီအထက်မှာအိမ်ပိုင်ရှင်89ယောက်ကိုပြီးခဲ့တဲ့လကမီနီယာရီအစားပေးခဲ့ပေမဲ့ကြံနေခဲ့တဲ့အင်ဂျီ120ကျော်ကအခုထိလမ်းဘေးတွေမှာဖြစ်တယ်လို့နေထိုင်နေရပါတယ်အင်ဂျီ300-400လောက်ရှိတယ်လေဖယ်လိုက်တာဖယ်လိုက်ပြီးတော့89ကျော်ရတယ်ကျန်တဲ့လူတွေကပေးမယ်လို့ဆိုပြီးဆက်ဆောင်နေတာမပေးဘူးအဲ့ဒီနေရာလေးကိုလာနေထုတ်လိုက်တယ်ကိုယ်ကတော့အင်ဂျီရာတီမဲ့ပြည့်နေကိုသူများကြီးမှကတ်နေတာအမှန်တော့အဲ့ဒီလာရွာလေးတနောင်းဦးစီးရင်းနေပါလိမ့်မှာအပေါင်းလုပ်ပေးပြီးတာအဲ့ဒါကိုရွာလူမျိုးမဟုတ်ဘဲနဲ့ကြီးကျော်ပြီးတယ်လို့ပြောသူကနေထုတ်တာသူများနေရာနဲ့လွတ်တယ်ဖယ်နိုင်တာဆန်စီကိုပြန်မှာကျွန်တော်တို့ကဆန်ကွက်တွေပါရလဲပူပိုင်ဝယ်နေရလေရွာလဲပြည့်နေပြီခေါင်းကြောင်လဲရှိတယ်စာတင်ကြောင်လဲရှိတယ်စာတင်ကြောင်ကသူကဖျက်ပစ်လိုက်တာကလေးတွေကဘောက်ရောက်ပြီးအခုကြောင်ရဒီရှင်တော်ပြောင်းပြီးပုံလုံးနေတာရစစ်ကောင်စီကစီဗင်အဖွဲ့ကအိမ်တွေဖယ်ရှားပေးဖို့အတွက်မက်စလာတွေကအချိန်ချင်းစာရီပို့ပြီးလာရောက်ချင်းချောက်ပြောဆိုကြတဲ့အပြင်ဒေသခံလူ10ယောက်ကိုလည်းဖမ်းဆီးပြီးဒဏ်ငွေတွေရိုက်ပြီးပြန်လွှတ်ပေးခဲ့ပါတယ်။လမ်းဘေးတွေမှာဖြစ်တယ်လို့နေကြတော့လဲတစ်တော်ဌာနကလာပြီးမောင်းထုတ်နေတာကြောင့်နေစရာမရှိပဲဒုက္ခရောက်နေကြပါတယ်။
แต่อะไรลูดีบ่เนี่ยนี่ทุกเดือนมันตัวลูกเราหมดยามเนี่ยปีแก่มีอ๋อแฟนนี่แฟนมีอ๋อแทงวิ่งใหญ่เดือกูน้องจะขาดตัวเช่นน้องเนี่ยทองแดงเนี่ยสิว่าผมว่าเช้ามีจะบ่แล้วก็จะต้องดูภาษาปีนี้เนี่ยสิว่าผมว่าเช้ามีอ่ะอาเรามาเช็ดดูยังจะเป็นยังไงผมไม่ชอบไม่แฟนไม่รู้เลยพอผู้ก้าวสามีดูเปล่ามาหรือมีเปล่าอยู่อะไรอยู่ผมว่าเพื่อนอะไรแฟนไม่เป็นแฟนมาทางชามาเลยสิว่าผมว่าเพื่อนอะไรอยู่ผมว่ามาไม่ใช่หรอกอ่าคือเราต้องหาอะไรดีๆตัวเรียนโนกี้เด้ก็อามาโกโลว่าเองว่าวิโฮแก่นี่ทีแก่นี่ก็หรือว่านี่ลุงยาวโกโลว่าเท่าไหร่ยาวเนี่ยปฐมาสุภูเราเท่าไหร่ยาวดีเลยแล้วไม่มาไอ้ที่ที่ตัวนี้เรื่องเล็กๆอย่างบ่ไอ้นี่เราแล้วเราแล้วไม่ที่ตัวนี้เราเลยที่เราไปไปที่ตอนที่เราอยากจะขันนี่ทุกเราที่เที่ยวดีดีไอ้รู้มันนี่ลุงยาวลุงยาวมูนี่สุดอ่ะคู่แก่วิโฮแก่ยาวนี่แก่ละบ่กูด้วยสิ่งของสิ่งก็ကဘာမှာအကြီးဆုံးဆိုပြီးဗုဒ္ဓယောဂရောကြီးတည်ထားဖို့အတွက်စကြင်ကြောက်ကိုအာနာမသိငင်ကလေးကရေလန်းကုန်းလန်းအစင့်စင့်တည်ယူခဲ့တာပါမြေအကပေါင်း250ကျော်မြေနေရာမှာအမေရိကန်ဒေါ်လာ50တန်းကျော်အကုန်ခံပြီးတည်ဆောက်ခဲ့ပြီးဗုဒ္ဓပိတိကအနေကစားတင်လှူမဲ့အခမ်းအနားတွေကိုဩဂတ်လ1ရက်နေ့ကဖွင့်လှစ်ခဲ့ပါတယ်မာရဝိဇယယောဂရောကြီးအနီးမှာရှိတဲ့သဲဖြူရွာဟာဘိုးစဉ်ပေါင်းဆက်လွန်ခဲ့တဲ့နှစ်ပေါင်း80လောက်ကတည်ရှိခဲ့တာပါအခုလိုဖယ်ရှားလိုက်ရတဲ့အထဲမှာဖုန်ကြီးချောင်းတစ်ချောင်းဓမာယုံတယုံစာတင်ချောင်းတို့ပါဝင်ပါတယ်စစ်ကောင်စီဘက်ကတဲပြူရွာကနေဖယ်ရှားခံရသူတွေကိုအစားပြန်မပေးတာနဲ့ပတ်သက်လို့နေပြည်တော်စီပင်သာရေးအဖွဲ့ကတောင်ပင်ရှိသူဦးစည်းအရာရှိတယောက်ကိုဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ဖြေဆိုလို့မရကြောင်း DVB ကိုပြောပါတယ်ကျွန်တော်မင်းညိုပါခင်ဗျာ DVB ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့ရပါပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်ဒီပါ